ကွေတိုင်းဒေသငယ်ဖဲမြို့နယ်အတွင်းបាយရှင်မဲ့បេះဆိုင်គ្នាတွေးရှိခဲ့တာចောင်းព្យះស៊ីခဲ့ចောင်းភីរ៉ៃဝင်ជីឋានៈកាဒီកនេះទលិញធុបပြန်ថាបាတယ်2019ខូនេ December 9ရက်နေ့17:35នាទីឯចែងការ2:25នាទីឯចែងទីង៉ဖဲမြို့နယ်ရែតព្វឿមូឧស៊ីភឿហោដងជីយွာយីអេសីដងប៉5មៃកែអកွာជឿវ៉တွင် ပိုင်ရှင်မဲ့ဘေးဆိုင်ခင်းတေရီကနဲ့၎င်းနေရာရဲ့တောင်ပတ်နှစ်ပတ်လုံးခန့်အကွာရှိရွှေအတွင်ပိုင်ရှင်မဲ့ဘေးဆိုင်ခင်း၁၈အေကာရ်ကိုတွေ့ရှိကြတာကြောင့်ဖျက်ဆီးခဲ့ကြောင်းသတင်းထုတ်ပြန်ချက်မှပါရှိပါသည် သားအပြဲငဖဲမျိုးနဲ့ဒူးမျိုးနဲ့ရဲတက်ဖွဲ့မှုဦးစီအဖွဲ့ဟာရေဖြူချေးရွာရဲ့အရှိတောင်ပံငားမိုင်ကန်အကွာရှုအတွေ့ဘေးဆိုင်ခင်းတရေကားခန့်ပိုင်းရှင်မဲ့အောင်တွေးရှိဖြည့်စီခဲ့ကြတဲ့ကြောင့်လဲတည်နှုတ်ပြောင်းကျမှာပေါ်ပြထားပါသေး။အဲဒီနောက်မင်းတုံမျိုးနဲ့ရွာသေးရက်ကွအုပ်ချုပ်ရင်မှုရုံမှာလဲပြည်သူ56ဦးအာဘင်းဆိုင်ပြုံမှုမရှိစေရေးအသည့်ပညာပေးဟောပြောဆောင်ရွက်ခဲ့ကြအောင်ပြည်ရင်းဝင်ကြီးဌာနကတည်နှုတ်ပြောင်းကျမှာပါရှိပါသေး။ပြည်ခဲ့တဲ့ရပိုင်းတွေအခြားဒေသတွေမှာလဲစိတ်ချဆေးပြားတွေ အ <laughs> များအပြားဖက်စီယာမိတွေ့ရှိကြသောသတင်းထုတ်ပြန်ချက်များအယသရပါပါ